ဒုက္ခဒုက္ခဟိုဒုက္ခအကုန်သာဖေးရရှုပ်ကြပြ။ဒီကောင်းပေးရဖေးရရလား။မကတာမဟုတ်ဘူးငါသားရဲ့ရားလို့ခုတ်တာဖေး။အဲ့ဒါဆိုအဲ့ဒါစေကောင်းပေးမယ်ဗျ။